မင်္ဂလာပါရှင်။ကရင်မျိုးသားစီယုံ KNU နယ်မြေထဲမှာအခုနှစ်ပထမ၄ပတ်အတွင်းစစ်ကောင်စီတပ်နဲ့ BGF ဖက်ကတပ်ရင်းမှု၄ရောက်အပေါင်းဝင်လူ1900ကျော်သေဆုံးခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းတိမ်မီမြို့မှာကရင်နေအမျိုးသားများကာကွယ်ရေးတပ် KNDF ရဲ့အမှတ်တံဆိပ်လူကိုယ်ကိုအတုံးပြုပြီးလုပ်ငန်းရှင်တွေစီကိုစားဖို့ကချိန်ချောက်ငွေတောင်းခံမှုတွေရှိနေပါတယ်။18ကြိမ်မြောက်ကရင်အမျိုးသားအစည်းအရုံး KNU ကွန်ဂရက်အပြီးထုတ်ပြန်ချက်ထဲမှာပါတဲ့အချက်တွေဟာအပြုတ်တော်မဆောင်ပဲ NCA ပြတန်းချက်ကိုဆန့်ကျင်ပြီးထိတ်တန့်ရင်ဆိုင်မှုလမ်းကြောင်းတွေကိုဦးတည်နေတယ်လို့စစ်ကောင်စီကဆွဆွဲပြောဆိုလိုက်ပါတယ်ကေအမျိုးသားစီယုံ KNU နယ်မြေထဲမှာဇန်နဝါရီလကနေဧပြီလအထိ၄လတာကာလတိုက်ပွဲအတွင်းစစ်ကောင်စီနဲ့ BGF တွေဖက်ကတပ်ရင်းမှု၄ရောက်အပောင်းဝင်1936ရောက်တိုက်ဆုံပြီး1188ရောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကပြောပါတယ်။၄လတာကာလအတွင်းတိုက်ပွဲပေါင်း1642ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီနဲ့ BGF တွေဖက်ကတိုက်ဆုံခဲ့တဲ့1936ရောက်ထဲမှာတပ်ရင်းမှု၄ရောက်နဲ့ဒုတပ်ရင်းမှု၅ရောက်ပါဝင်တယ်လို့ KNU ရဲ့မေလ17ရက်နေ့ထုတ်ပြန်ချက်ထဲမှာတွေ့ရပါတယ်။ KNU အမျိုးသားလူမျိုးရေးတပ်မတော် KNR နဲ့ KNU အမျိုးသားကာကွယ်ရေးတပ် KNDO ဖက်မှလည်းထိခိုက်သေးဆုံးမှုတွေရှိခဲ့ပြီးတိုက်ပွဲအတွင်းတိုင်းပြည်နဲ့လူမျိုးအတွက်59ရောက်အတက်ပေးလူခဲရတဲ့အပြင်196ရောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကပြောပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းတိမ်မီမြို့မှာကရင်နီအမျိုးသားများကာကွယ်ရေးတပ် KNDF ရဲ့အမှတ်တံဆိပ်လူကိုယ်ကိုအတုံးပြုပြီးလုပ်ငန်းရှင်တွေစီစာပို့ကချင်းချောက်ငွေတောင်းခံမှုတွေရှိနေတယ်လို့ KNDF ကမေလ17ရက်နေ့မှာထုတ်ပြန်ထားပါတယ်။မေလ10ရက်နေ့ကလူမှုကွန်ရက်စာမျက်နှာမှာပြန့်နှံ့နေတဲ့စာထဲမှာ KNDF အတွက်လက်နက်ခဲယံရရှိစေဖို့အနုငွေကိုကောက်ခံနေတာဖြစ်ပြီးတိမ်မီမြို့ဟိုဟင်ကမ်ရွှေဆိုင်မိသားစုကမြန်မာငွေ360ပေးတွင်းရမှာဖြစ်ကြောင်းနဲ့သတ်မှတ်ထားတဲ့အချိန်အတွင်းမပေးတွင်းနိုင်ရင်ကလေးတူငယ်တွေအပါအဝင်မိသားစုဝင်တွေကိုဖြိုခွင်းဖျက်ဆီးပစ်ခတ်မှာဖြစ်ပြီးအတက်ကိုလည်းအမခံမှာမဟုတ်ကြောင်းစတာတွေကိုရေးသားထားပါတယ်ပြန့်နှံ့နေတဲ့ချင်းချောင်းငွေတောင်းစာနဲ့ပတ်သက်ပြီး KNDF ကအဲ့ဒီဒေတာတွေမှာစစ်ရေးအရာပဲဖြစ်ဖြစ်ဆက်ဆံရေးရည်ရွယ်ချက်နဲ့ပဲဖြစ်ဖြစ်လှုပ်ရှားမှုမရှိတဲ့အပြင်လူမှုကွန်ရက်မှာပြန့်နှံ့နေတဲ့စာဟာ KNDF ကရေးတာပို့ပေးတာလုံးဝမဟုတ်ဘူးလို့ KNDF ရဲ့ထုတ်ပြန်ချက်ထဲမှာထည့်သွင်းထားပါတယ်။ KNDF တပ်ဖွဲ့ဝင်တွေကလည်း P2 လူထုထံကနေချင်းချောင်းငွေညှစ်မှုကို KNDF ရဲ့မူဝါဒအရပြင်းပြင်းထန်ထန်တားမြစ်ထားပြီးတော်လှန်ရေးကျင့်ဝတ်အရဘယ်တော့အခါမှလှုပ်ဆောင်မှာမဟုတ်ဘူးလို့ KNDF ကဆိုပါတယ်။ဒါကြောင့် P2 လူထုအနေနဲ့မတမာတူတွေကအခုလို KNDF နာမည်ကိုအလွဲသုံးပြီးစာအတုတွေချင်းချောက်ငွေညစ်တဲ့လောက်ရက်တွေကိုတတိရှိကြဖို့နဲ့အလားတူဖြစ်ရက်တွေကြုံတွေ့ရရင် KNDF ကိုတိုင်ကြားနိုင်တဲ့အပြင်အခုဖြစ်စဉ်ကိုလည်း KNDF အနေနဲ့ဆက်လက်စုံစမ်းဖော်ထုတ်ပြီးအရေးယူဆောင်ရွက်သွားမှာဖြစ်တယ်လို့ပြောပါတယ်ကချင်ပြည်နယ်ဘူတောင်မြို့နယ်တန်ကြာကျေးရွာကမူလာတန်လွန်ကျောင်းမီးလောင်တွားတဲ့အတွက်ကျောင်းဖွင့်ချိန်အမီပြန်လည်ဆောက်လုပ်နိုင်ဖို့ဒေသခံတွေကလိုလားနေကြပါတယ်။ပြီးခဲ့တဲ့မေလ၄ရက်နေ့ကဘူတောင်မြို့နယ်တန်ကြာကျေးရွာမှာတကြောင်တည်းပဲရှိတဲ့မူလာတန်လွန်ကျောင်းမီးလောင်တွားပြီးစာတင်ခန်း၃ခန်းနဲ့ရုံးခန်း၁ခန်းပါရှိတဲ့ကျောင်းဆောင်တစ်ဆောင်မီးထဲပါသွားပါတယ်။တန်ကြာမူလာတန်းလွန်ကျောင်းမှာကျောင်းဆောင်တစ်ခုရှိပြီးအခုမီးလောင်ပြကျသွားတဲ့အဆောင်ဟာဆယ်စုနှစ်တခုကြာပြီဖြစ်တာကြောင့်အပီလာကမှခေါင်မိုးတွတ်တွေအုတ်ခုံတွေနဲ့တဲ့အခင်းတွေကိုပြန်လည်မိုးမှန်ပြုပြင်ထားတာဖြစ်ပါတယ်။ကျောင်းဆောင်မီးလောင်ပြကျသွားတဲ့အတွက်2023-2024ခုနှစ်ပညာသင်နှစ်မှာကျောင်းအချိန်မီမဖွင့်နိုင်ပါဘူးကျောင်းသားမိရွာတွေကစိုးရိမ်နေကြပြီးသက်ဆိုင်ရာအစိုးရနဲ့တခြားအလူရှင်တွေကနေကူညီဆောက်လုပ်ပေးစီခြင်းနဲ့လို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့2022ခုနှစ်ကစပြီးတန်ကြာမူလာတန်းလွန်ကျောင်းမှာကျောင်းသားတွေများလာတဲ့အတွက်ကျောင်းဆောင်တစ်ထပ်တိုးတာကျောင်းဆောင်အဟောင်းကိုပြန်လည်ပြုပြင်တာတွေလှုပ်ဆောင်ခဲ့တယ်လို့ဆိုပါတယ်။လက်ရှိမှာကျောင်းဆောင်တစ်ဆောင်မီးလောင်ပြကျထားတာကြောင့်ကျောင်းသူကျောင်းသားတွေနဲ့ဆရာဆရာမတွေအဆောင်မလုံလောက်တဲ့အခက်အခဲတွေနဲ့ကြုံတွေ့လာနိုင်တဲ့အတွက်ကျောင်းဖွင့်ချိန်အမီပြန်လည်ဆောက်လုပ်နိုင်ဖို့လိုလားတယ်လို့ကျောင်းသားမိဘတွေကပြောပါတယ်။အခုမီးလောင်တွားတဲ့မူလာတန်းလွန်ကျောင်းမှာနှစ်စဉ်ကျောင်းသားဦးရေ150နီးပါးတက်ရောက်တင်ယူနေတဲ့ကျောင်းဖြစ်ပါတယ်။ KNU ရဲ့18ကြိမ်မြောက်ကွန်ကရစ်မှာအဖွဲ့အစည်းရဲ့ကြီးကားကြီးအပြင် KNU ဘဟုအလုံးမှုဆောင်တဲ့ဌာနအလိုက်ခေါင်းဆောင်တွေကိုပြန်လည်ရွေးချယ်လိုက်ပြီးဖြစ်ပါတယ်။
KNU ကရင်မျိုးသားစီယုံဗဟုရဲ့18ကြိမ်မြောက်ကွန်ဂရက်ပြုလုပ်ပြီးတပ်ဆိုင်ရာခေါင်းဆောင်တွေကိုပြန်လည်ရွေးချယ်တင်မြောက်ပြီးတဲ့နောက်အဖွဲ့အစည်းရဲ့ကြီးငါကြီးအပြင်ဗဟုလွတ်မှုဆောင်ကော်မတီနဲ့ဗဟုဌာန12ခုရဲ့ခေါင်းဆောင်အတူတူကိုပြန်လည်ရွေးချယ်တာဝန်ပေးလိုက်ပြီးဖြစ်ပါတယ်KNU အဖွဲ့စည်းရဲ့ကြီးငါကြီးအမြင့်ဆုံးရာထူးဖြစ်တဲ့ဥက္ကဋ္ဌနေရာကိုတော့ပတိုစောကွယ်ထူးဝင်းကိုပြန်လည်ရွေးချယ်တင်မြောင်းခဲ့ပြီးပတိုစောဆဲကီဒုဥက္ကဋ္ဌအထွေထွေအတွင်းရေးမှူးချုပ်အဖြစ်ပတိုစောတာတို့မူတွဲဖက်အထွေထွေအတွင်းရေးမှူးတက်အဖြစ်ပတိုစောတော်တီပွဲတွဲဖက်အတွင်းရေးမှူးနှင့်အဖြစ်ပတိုစောလာထွန်နဲ့ဗဟုတရားသူကြီးချုပ်အဖြစ်ပတိုနော်မြိုင်ဖိုးတို့ကိုရွေးချယ်တင်မြောင်းခဲ့ပါတယ်အဲ့ဒီပြင် KNU ရဲ့ဗဟုလုံးမှုဆောင်ကော်မတီကို17ရောက်နဲ့ဖွဲ့စည်းထားပြီးအဖွဲ့ဝင်တွေအနေနဲ့ပတူစောအက်ကလူစေပတူစောတော်နေပတူနော်ဒဒါပတူစောလော်အေမူဘူမူချုပ်စောတာမလာတော်ဘိုချုပ်ကြီးစောကြုံနေအပြင်ထိပ်ပိုင်းခေါင်းဆောင်ကြီးငါကြီးထဲကပတူစောကဲ့ထူဝင်းပတူစောဆက်ကီပတူစောတာတို့မူပတူစောတော်ဒီပွဲနဲ့ပတူစောလာထုံးတို့ပါဝင်ပါတယ်ဗဟုလုံးမှုဆောင်ကော်မတီဝင်တွေကိုတော့ဗဟုအမြဲတမ်းကော်မတီ45ယောက်ထဲကကော်မတီဝင်တွေကိုကြီးငါကြီးကဆွေးနွေးဆုံးဖြတ်ရွေးချယ်တာဝန်ပေးရတာဖြစ်ပါတယ်။အဲ့ဒီဌာန12ခုမှာတော့အခွန်ဘဏ္ဍာဌာနမှုအဖြစ်ဗတုစောဆန်တလာဒူပြည်ထရေးနဲ့တာဒနာရေးမှုအဖြစ်ဗတုစောကနေဖောပညာရေးနဲ့ယဉ်ကျေးမှုဌာနမှုအဖြစ်ဗတုစောလော့အေမူစိုက်ပျိုးရေးဌာနမှုအဖြစ်ဗတုစောလီစေတယူပို့ဆောင်ရေးဌာနမှုအဖြစ်ဗတူစောကလေးစေဝင်းမြူရေးဌာနမှုအဖြစ်ဗတူမန်ကနေဒီကောက်ွယ်ရေးဌာနမှုအဖြစ်ဗတူစောဆဲကီနိုင်ငံခြားရေးဌာနမှုအဖြစ်ဗတူစောတော်နီကျန်းမာရေးဌာနမှုအဖြစ်ဗတူစောတိုင်မွန်ခင်တတုတူဖို့ရေးဌာနမှုအဖြစ်ဗတူစောဆဲပွဲတရားရေးဌာနမှုအဖြစ်ဗတူနော်လွဲထူစင်းနဲ့တက်တော်ဌာနမှုအဖြစ်ဗတူမန်ဘထွန်းတို့ကိုအတီတီတာဝန်ပေးအပ်ခဲ့ပါတယ်ဒီတဲ့င်းကိုကရင်တဲ့င်းစင်ကပေးပို့ထားတာဖြစ်ပါတယ်ဒီမိုဆုမြို့နယ်အနောက်ဘက်ချမ်းရှိစစ်ပေးရှောင်စခန်းအနီးလက်နေကြီးကြရောက်တာကြောင့်စစ်ပေးရှောင်ပြည်သူတွေတောတောင်ထဲထပ်မံသိမ်းရှောင်နေကြရပါတယ်မေလအစောပိုင်းကစပြီးဒီမိုဆုမြို့နယ်အနောက်ဘက်ချမ်းကိုဒီမိုဆုအခြေဆိုင်စစ်ကောင်စီတပ်ရင်းတွေကနေလက်နေကြီးပစ်ခတ်ခဲ့ပြီးစစ်ရှောင်စခန်းအနီးတစ်ဝိုက်မှာကြရောက်ပောက်ကွဲခဲ့ပါတယ်လူရည်နေရာဝင်းကျင်နေတိုင်းနဲ့စစ်ရှောင်စခန်းတနေရာကဒေသခံလူထုတွေဟာလုံခြုံရေးစိုးရိမ်ရတာကြောင့်လုံခြုံနိုင်တယ်လို့ယူဆရတဲ့တောတောင်တွေထဲထပ်မံတင်းချောင်ခဲ့ပြီးမိုးကတဲထိုးပြီးနေထိုင်နေကြရပါတယ်။လက်နက်ကြီးကြတယ်အနီးနားတဝိုက်မှာပဲလက်နက်ကြီးတွေကြတယ်လေရင်လည်းလောက်ဝဲတယ်အဲကြောင့်မို့ပေါ့နော်ပြမချမရှင်ပါတဲ့ကလေးငယ်လေးလည်းရှိတယ်မိသားစုလည်း6ဦးရှိတဲ့တို့ကြောင့်ကျွန်တော်တို့နီးဆိုင်ရဒီဘက်လုံခြုံမဲ့နေလို့ထင်တဲ့နေရာပေါ့နော်ဒီတော့ပဲမှာတော့တဲ့နေရာမှာကျွန်တော်တို့ထွက်ပြေးတိတ်ဆောင်နေရတယ်အဲ့ဒီစစ်ဆောင်စခန်းတည်ရှိတာကိုလဝင်းကျင်ရှိနေပြီးမကြာခဏစစ်ဆောင်စခန်းအနီးကိုလက်နက်ကြီးကြားရမှုတွေရှိတယ်လို့ဆိုပါတယ်လက်ရှိမှာတချို့ကစစ်ဆောင်စခန်းကိုပြန်လာကြပြီဖြစ်ပေမဲ့တချို့စစ်ဆောင်ပြည်သူတွေကတော့တခြားနေရာတွေကိုပြောင်းရွှေ့နေထိုင်ကြပြီလို့ပြောပါတယ်ဒါအခက်ခဲတော့အများကြီးရှိတယ်ပေါ့နော်ကျွန်တော်တို့ထွက်ပြေးတိတ်ဆောင်တဲ့ချိန်မှာကျွန်မသားသမီးတွေလည်းနာမကျန်းဖြစ်တဲ့နေမကောင်းကြပေါ့နော်ဒီဘက်ဒီကျွန်တော်နဲ့အတူတူထွက်ပြေးတိတ်ဆောင်လာတဲ့ကလေးတွေလည်းလူကြီးကစားပေါ့နော်ချောင်းဆိုးကြတယ်ပြီးမှချောင်းဆိုးချွဲကြပြီးမှကိုပူကြတယ်လေအမျိုးဖျားကြတယ်ပိခဲရဲ့အပီလာအတွင်စကောင်စီရဒီမိုဆိုမျိုးအနောက်ဖက်ချမ်းကိုလေကြောင်းအတုံးပြုပြီးတိုက်ခိုက်တာတွေရှိခဲ့တယ်လို့မေလအစောပိုင်းကစစ်ဆောင်စခန်းရှိရာလူထုရှိရာဘက်ကိုလက်နက်ကြီးပစ်ခတ်မှုတွေရှိနေပါတယ်။ဒီသတင်းကိုကန်နေယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။18ကြိမ်မြောက်ကရင်မျိုးသားအစည်းအရုံး KNU ကွန်ဂရက်ပီးထုတ်ပြန်ချက်ထဲမှာပါတဲ့အချက်တွေဟာအပြုတ်ဘောမဆောင်ပဲ NC ပြဋ္ဌာန်းချက်ကိုဆန့်ကျင်ပြီးထိတ်တန့်ရင်ဆိုင်မှုလမ်းကြောင်းကိုဥတီနေတယ်လို့စစ်ကောင်စီကဆွဆွဲပြောဆိုလိုက်ပါတယ်။ဒီအကြောင်းပြည်စုံကိုကိုစိုးဘွေးကတင်ဆက်ပေးထားပါတယ်။စစ်ကောင်စီရဲ့မျိုးသားညီညွတ်ရေးနဲ့ငင်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီကမေလ9ရက်နေ့ကထုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ်။ KNU ရဲ့18ကြိမ်မြောက်ကွန်ဂရက်ပီးမေလ9ရက်နေ့ကထုတ်ပြန်ချက်ထဲမှာ KNU ကအမျိုးသားအစည်းအရုံးဟာမဟာလူမျိုးကြီးဝါဒနဲ့စစ်အာဏာရှင်စနစ်ကိုဆက်ကျင်တိုက်ဖျက်ပြီး Federal Democracy ပြည်ထောင်စုပေါ်ပေါက်ရေး Democracy ရေးအမျိုးသားဒန်းတူရေးနဲ့ကိုယ်ပိုင်ပြန်ထမ်းခွင့်ရရှိရေးအတွက်တိုက်ပွဲဝင်နေကြတဲ့တိုင်းရင်းသားတော်လှန်ရေးအင်အားစုတွေ Democracy အင်အားစုတွေလူဒဲစားအသီးသီးနဲ့အတူလက်တွဲညီစွာပူးပေါင်းပြီးကြိုးပမ်းဆောင်ရွက်သွားမယ်ဆိုတဲ့အချက်ဟာ NCA ပြဋ္ဌာန်းချက်တွေကိုဆန့်ကျင်ပြီး
ထိတ်တဲရင်ဆိုင်မှုလမ်းကြောင်းကိုဦးတည်နေတယ်လို့စစ်ကောင်စီကပြောပါတယ်။ KNU ဘို့ပြောရေးဆိုခွင့်ရှိသူဘလို့ဆော့ကလစ်စေကအခုလိုပြောပါတယ်။ကျွန်တော်တို့လည်းလက်တွဲဆောင်ရွက်မဲ့လူတွေကတော့သူတစ်ပြင်းကျွန်တော်တို့လူမျိုးကောကဒီစီမိတ်ခံလူတန်းစားတွေအုပ်စုတွေအဲနောက်တိုင်းသားညီကိုတွေဆရာနာရှင်ကိုလက်မခံတဲ့ဟိုကျွန်တော်တို့တိုင်းသားညီကိုတွေစော်လန်ရေးအင်အားစုတွေအားလုံးကိုကျွန်တော်တို့ဆွေးနွေးတာဖြစ်တယ်။အားကြမို့ရှေ့ဆက်ဒီကွန်ဂရက်ဆက်ကွန်ဂရက်နောက်ကွန်ဂရက်ပြည်နောက်မှာဒီလိုပဲဆက်သွားဖို့ဒီလိုအစုဖွဲ့တွေနဲ့ကျွန်တော်တို့ဟိုဆရာနာရှင်ကိုကျွန်တော်ဆက်ကျင်သွားဖို့ဆိုတာကိုတိကျဆွေးနွေးတာဖြစ်ပါတယ်။ဒါအပြင်ကွန်ဂရက်ကမဟာလူမျိုးကြီးဝါဒနဲ့ဆရာနာရှင်စနစ်ကိုတိုက်ဖြတ်ရေး Federal Democracy စနစ်ထူထောင်ရေးကရင်အမျိုးသားတို့ရတင်ရထိုက်တဲ့အမျိုးသားတန်းတူရေးနဲ့ကိုပိုင်ပြတ်တန်းခွင့်တွေရရှိရေးအတွက်ချမှတ်ထားတဲ့အခြေခံလမ်းစဉ်လုပ်ငန်းစဉ်နဲ့ရှစ်လုပ်ငန်းစဉ်တွေအတိုင်းကရင်တမျိုးသားလုံးနဲ့အတူတကွရပ်တည်လှုပ်ဆောင်သွားကြဖို့တန်နိုင်တန်ပြုခဲ့ကြတယ်ဆိုတဲ့အချက်ဟာလည်းထိတက်ရင်ဆိုင်မှုလမ်းကြောင်းကိုဦးတည်နေတဲ့အချက်ဖြစ်တယ်လို့စစ်ကောင်စီကဆိုပါတယ်စစ်ကောင်စီကအဲ့လိုပြောနေပေမဲ့လည်းKNU ကတော့ကွန်ကရစ်ကချမှတ်ထားတဲ့ရှေ့လုပ်ငန်းစဉ်အတိုင်းလှုပ်ဆောင်သွားမယ်လို့ပဒိုဆော့ကလက်ဆေးကပြောပါတယ်။တက်လာတဲ့ကောင်းဆောင်လေးရဲ့အမိသားအရာတော့လကောင်းကျွန်တော်တို့ရဲ့လက်ရှိရှေ့လုပ်ငန်းစဉ်ရတော့လကောင်းကျွန်တော်ကဒီကျွန်တော်လိုချင်တဲ့ဆက်ကဒီမိုကရေစီရရှိဖို့အတွက်ကိုဒီဇိုင်းမမတ်ရရှိဖို့အတွက်ဒီဇိုင်းမမတ်ကြီးကဆောင်ရွက်တော့တယ်လို့နောက်ပြီးတော့ကျိုးစားဆောင်ရွက်တဲ့နေရာမှာလည်းပြည်နေကွန်ရက်ကချမှတ်ထားတဲ့လုပ်ငန်းလမ်းစဉ်တွေအတိုင်းလက်ညှိုးချက်အတိုင်းကိုတက်စီမတိုင်းမဲ့ကျွန်တော်တို့ဆက်လက်ဆောင်ရွက်သွားမယ်ထိတဲ့ရင်ဆိုင်မှုလမ်းကြောင်းကိုဦးတည်နေပေမဲ့လည်း NCA ပြတဲ့ချက်အတိုင်းတိုင်းသားလက်နက်ကင်အဖွဲ့အစည်းတွေနဲ့တွေ့ဆုံဆွေးနွေးမှုကိုလမ်းဖွင့်ထားစေဖြစ်တယ်လို့စစ်ကောင်စီရဲ့အမျိုးသားညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီကပြောပါတယ်ပြင်းထန်လာတဲ့တိုက်ပွဲတွေကိုလျှော့ချဖို့နဲ့နိုင်ငံတကာမျက်နှာစာမှာပြည်လဲအတိမတ်ပြုခံရရည်အတွက်စစ်ကောင်စီကငြိမ်းချမ်းရေးတွစ်ဆုံဆွေးနွေးပွဲတွေကိုလှုပ်ဆောင်နိုင်ဖို့ကြိုးပမ်းခြင်းသာဖြစ်တယ်လို့တော်လန်ရေးအင်အားစုတွေနဲ့တက်ကြွလှုပ်ရှားသူတွေကပြောပါတယ်အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်